Facebook ကသိပ်မသုံးရဘူးဘာဖြစ်လို့လဲဆိုတော့Facebook ပေါ်မှာတည်တဲ့အတိုင်ဟိုစကန်ကျသွားပြန်ပြီဟိုမျိုးတော့တင်းသွားပြန်ပြီဆိုတဲ့သတင်းတွေကနှစ်စာပဲရှိသေးတယ်စက်တိုင်ဆိုသလိုတက်လာတော့မသိရင်အပကိုယ်တိုင်လက်ဆောင်ပေးနေသလားတော့မေးရတယ်ဒါတော့ထားပါလိအဲ့တော့Facebook မကြည့်ရတော့ Telegram channel လေးတွေပဲလိုက်ကြည့်နေရတယ်။Telegram channel တွေမှာတော့ရှင်းတယ်။တည်တဲ့အတိုင်းပဲလေကိုရီးတက်မလို့ဒါတွေပဲအမြင်နိုင်တယ်။မသိအိန္ဒိယကရေရွှေရှင်မင်းသားတွေကြားတယ်။အဲ့တော့ဟုတ်တာမဟုတ်တာအသာရခဏတော့စိတ်ချမ်းသာရတယ်လေ။ဘာလို့လဲ Telegram မဟုတ်ပါဘူးအော်လီမီနိုင်တွေများလာပြီးတော့မကျင်တတ်လို့ဆိုပြီးပြန်ပြောကြတယ်ဒါနဲ့ကိုလည်းဆက်မမေးရတော့ဆက်မေးဘာလဲခင်ဗျဖျဲသီးလားဆိုပြီးပြောမှဆိုလို့အသာလေးလိုင်းပေါ်ကဆင်းပြီးတော့ကြော်ကြီးတို့ခြောက်ဝိုင်းဘက်ကိုကူးလာခဲ့ရတယ်ကြော်ကြီးရေအော်လီမီနိုင်ဆိုတာဘာလို့ပြောတာလဲမင်းတင်ရှင်းပြပါအောင်ဆိုတော့ကြော်ကြီးကသူ့ဖုန်းထုတ်ပြီး Facebook ကိုစဖွင့်တယ်ကိုကလည်းFacebook ကိုပိတ်လိုက်ပိတ်လိုက်ဆိုပြီးအော်ပြောတော့ကြော်ကြီးကပြန်မေးတယ်ဘာဖြစ်လို့လုံးကိုစာကြီးကကိုစာကြီးမေးတဲ့အော်လီမီနိုင်အကြောင်းပြမလို့လေဆိုတော့အော်အေး Facebook ဖွင့်ငါ့ရင်ဘက်တွေအောင်းလာလို့ပါဖွင့်မှရမယ်ဆိုလဲစက်တာဖွင့်ပါလို့ပြောလိုက်ရတာဒါမျိုးကတော့တည်သွားတယ်ဆိုတဲ့သတင်းအဲ့ရောက်ကိုနည်းနည်းလေးစက်ဖို့ကြည့်တော့အမြောက်တက်ကအရာရှိအစစ်စစ်တွေကြီးကြာဆုံးနေဆိုတဲ့သတင်းနည်းနည်းလေးစက်အောင်ဆွဲကြည့်လိုက်တော့တင်းရင်လိုက်ကြာဆုံးတဲ့သတင်းအမလီငါ့ရင်ဘယ်လီအောင်းလိုက်တာကြော်ကြီးဟာဒီသတင်းတွေဘာလို့ငါ့လာပြတာရောဆိုပြီးမေးလို
ကျော်ကြီးကပုံလေးပါဆက်ပြီးတော့ထုတ်ပြဒီတစ်ခါတော့ညင်းမရတော့ဆက်မေးလိုက်ရတယ်အေးအဲ့တော့အခုန only me nine နဲ့ဘာဆိုင်လို့တော့ဆိုတော့ကျော်ကြီးကပြန်ပြောတယ်အဲ့ဒီလူတွေအကုန်လုံးလူမသိသူမသိတိတ်တိတ်ပုံနိုင်လှုပ်လိုက်ရတာရက်လေတော့ရက်အတိကျနဲ့လှုပ်ခွင့်မရလိုက်ဘူးနောက်ဆုံးဖိတ်စာရိုက်ပြီးနိုင်ဖိတ်ခွင့်တော့မရလိုက်ဘူးအဲ့ဒါမျိုးနိုင်တွေကို only me nine လို့ခေါ်တာဗျကိုစားကြီးဆိုပြီးကျော်ကြီးကရှင်းပြတာကျော်ကြီးပြောတာတော့ယုံရတယ်သူကတက်ကပြန်လာအခုထီလဲတက်နေဆက်တယ်ရှိရောလိုင်းပေါ်သတင်းတွေလိုက်ဖတ်တာတဲ့ဆိုင်ကျော်ကြီးပြောတာပုံမမဲလို့စိတ်ကတွေးပြီးကိုလည်းဘာမှဆက်ပြောဖို့မရှိတော့တာနဲ့ကျော်ကြီးကိုချောင်းဝိုင်းထဲကနေပြန်လာလိုက်တယ်အေးရောက်တော့မှဖုန်းလေးယူပြီးခုန Telegram channel လေးပြန်ဝင်ကြည့်တော့ကြွကြော်တန်နေတော့တိုင်းမင်းနေကြပြီအောင်လိမီနိုင်မှန်သမျှစန့်ကျင်ကြလွတ်လပ်စွာနိုင်ပြုလုပ်ခွင့်ရရှိရေးဒိုအေးတပ်ပတော်သားများသိရင်စွန့်သွက်ခွင့်ရရှိရေးဒိုအေးစတာတွေနဲ့အဆုံးပါပဲကြွကြော်တန်နေရတော့ကိုလေအဲ့တော့ကျွန်တော်လည်းတစ်ချက်လောက်ဖြည့်ပြီးလို့ရမလားလို့ဇေယျလိုက်တော့တယောက်ကပြန်ပြောတယ်ဖြည့်ပြီးရင်ပိုကောင်းလာမှာကိုစားကြီးကဖြည့်ပြီးပါအောင်ဆိုလို့ကိုလေတစ်ချက်ဝင်ဖြည့်ပြီးလိုက်တယ်တခြားကတော့မဟုတ်ပါဘူးရေချင်းမရှိတဲ့တက်ချုပ်ကြီးချက်ချင်းဆင်းချက်ချင်းဆင်းဆိုပြီးတော့ဖြည့်ပြီးလိုက်မိတာပါပဲညရောက်တော့ထုံးစံနိုင်ပါစီစာရေးရအဘ ayi အောက်ခြေတက်အတိုင်းဝိုင်းမှာတော့ဘောက်ဆန္ဒပြဖို့စီစဉ်နေကြပြီဘ ayi တခြားတော့မဟုတ်ဘူးတမတော်သားများတည်ဆုံးရင်လွတ်လပ်စာနာရေးပြုလုပ်ခွင့်ရရှိရေးတော်မတော်သားများသိရင်လွတ်လပ်စွာငွေကြေးခွင့်ရရှိရေးဆိုပြီးတောင်းဆိုနေကြပြီအဘကြီး